အားလုံးမင်္ဂလာပါ DVR ဆိုလို့ရှိရင် C++ Tutorial Series ရဲ့16ကြိမ်မြောက်ဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော် sudo function တစ်ခုဖြစ်တဲ့ if function နဲ့ပတ်သက်ပြီးရှင်းပြပေးပါမယ် if function ဆိုတာဘာလဲဆိုလို့ရှိရင်ဥပမာနဲ့ပြရမယ်ဆိုရင်ကျွန်တော်လူသားတစ်ယောက်အနေနဲ့စဉ်းစားကြည့်တာပေါ့လူသားတစ်ယောက်အနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်အလုပ်တစ်ခုလုပ်သွားမယ်ဆိုလို့ရှိရင်အဲ့အလုပ်ကိုအရင်ဆုံးစဉ်းစားမှုလုပ်မှာဟုတ်မလားစဉ်းစားမယ်ငါဒီဥစ္စာလုပ်လိုက်တာမှန်ရဲ့လားမှန်တယ်ဆိုရင်ငါဒီဥစ္စာလုပ်ရမယ်မှားတယ်ဆိုလို့ရှိရင်ငါဒီဥစ္စာလုပ်မယ်တခြားဥစ္စာတစ်ခုလုပ်မယ်အဲ့လိုမျိုးစုံမျိုးနဲ့ကျွန်တော်အမြဲတမ်းစဉ်းစားတယ်ဟုတ်တယ်မလားအဲ့လိုမျိုးစဉ်းစားသူလိုပဲကွန်ပျူတာမှာလည်းအဲ့လိုမျိုးစဉ်းစားလို့ရတယ်ဒါပေမဲ့သူတို့ကိုယ်ပိုင်နေနဲ့ဆိုလို့ရှိရင်စဉ်းစားပိုင်မရှိဘူးဘာကြောင့်လဲဆိုရင်ကွန်ပျူတာဖြစ်နေကျွန်တော်တို့လုံးဝအုံနောက်မရှိဘူးအဲ့တော့အဲ့လိုမျိုးစဉ်းစားနိုင်ရည်ရှိအောင်ကျွန်တော်တခုလုပ်ရမယ်အဲ့ဒါပါလဲဆိုရင် if function ခေါ်ပြီးတော့ကျွန်တော်သုံးရတယ် if function ဆိုတာပါလဲဆိုရင်ကျွန်တော်ဒီလိုမျိုးလေး if ဆိုပြီးရေးလိုက်လို့ရှိရင်ကျွန်တော်သုံးရမယ့် function တခုရပါတယ်အဓိပ္ပာယ်ကမြန်မာလိုပါလားပြောပြောဆိုရင်အကယ်၍ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်တဲ့အကယ်၍ဆိုတဲ့အတိုင်းပဲကျွန်တော်တို့အလုပ်တစ်ခုစဉ်းစားခိုင်းမယ်စဉ်းစားခိုင်းမယ်ဒီဥစ္စာမှန်လားမှားလားဆိုတာကြည့်မယ်မှန်တယ်ဆိုလို့ရှိရင်ဒါအောင်လုပ်မယ်မှားတယ်ဆိုရင်တခြားတစ်ခုလုပ်မယ်ဆိုပြီးပြောမယ်အဲ့ဒီဥစ္စာ if function လို့ခေါ်တယ် if function နဲ့ပြောခင်မှာကျွန်တော်အလုပ်တစ်ခုမလုပ်ခင်မှာဘာလဲဆိုလို့ရှိရင်ဒီ if function နဲ့ if as တွေနောက်ရှိ as if တွေနောက်ကျရင် why ရှိတယ် why do why ရှိမယ် swift function ရှိမယ်နောက်ကျရင် for တွေရှိမယ်ဒါတွေအားလုံးကကျွန်တော်တို့ programming language တစ်ခုတည်းတော့မဟုတ်ပါဘူး C++ တစ်ခုတည်းတော့လည်းမဟုတ်ပါဘူးအဲ့တော့ကျွန်တော်ဒီခုနကျွန်တော်ပြောလိုက်တဲ့ဥစ္စာတွေက programming language တော်တော်များများမှာသုံးပါတယ်အကုန်လုံးနှိပါမှာသုံးပါတယ်ဟုတ်ပြီလားအဲ့တော့ကိုကတစ်ခုခုသိလာတယ်ဆိုရင်ဒီ if function ကောက်ကောက်မွန်မွန်သိလာတယ်ဆိုလို့ရှိရင်တခြား programming language ကိုတွားတယ်ဆိုလို့ရှိရင်ပြဿနာမရှိဘူးနောက်တစ်ချိန်ထပ်ပြီးတော့အစ်စ်လေ့လာရတဲ့ပုံစံမျိုးဖြစ်ဘူးအဲ့တော့ပြောချင်တာဒီခုပေးတဲ့ကျွန်တော်ဒီဗီဒီယိုဥစ္စာကိုကောက်ကောက်မွန်မွန်လေ့လာပါအစ်စက်ဆက်မြများလောက်ပါဘာကြောင့်လဲဆိုလို့ရှိရင်ဒီတစ်ခုလေဒီဗီဒီယိုတစ်ခုလေလေ့လာလိုက်တာ ਨੇ programming language တော်တော်များများ90ရာခိုင်နှုန်းကတော့ရဲ့အတူတူဖြစ်တဲ့ function တစ်ခုကိုလေ့လာလိုက်တာ ਨੇ အတူဖြစ်လို့ပါဟုတ်ပြီလားဟုတ်ပြီကျွန်တော်စကားပြောရရင်များပါပြီ if function ဘယ်လိုသုံးရလဲဆိုတော့ကျွန်တော်ပြောပြပြပါမယ် if function ကိုသုံးမယ်ဆိုလို့ရှိရင် if ဆိုပြီးရေးပွားလို့ရှိရင်လက်သေးခွင်းလေးဖွင့်လိုက်ပါလက်သေးခွင်းလေးဖွင့်မှာအထဲထဲမှာကျွန်တော်တို့ကဘာရေးရမလဲဆိုရင် test တစ်ခုရေးရမယ် test ဆိုရဥစ္စာကဘာလဲဆိုလို့ရှိရင်စမ်းသပ်မှုတစ်ခုလောက်ရမယ်ကျွန်တော်ရေးတဲ့ဒီအထဲထဲမှာ if function မှာရေးတဲ့ဥစ္စာမှန်လားမှားလားဆိုတဲ့ဥစ္စာဒီအဲ့လက်သေးခွင်းလေးထဲမှာထည့်ပြီးစစ်ရတာအဲ့တော့ဒီလက်သေးခွင်းလေးမှာကျွန်တော်စစ်တဲ့ဥစ္စာကျွန်တော်အမှားရေးတယ်ဆိုရင်ကျွန်တော်ရဲ့ result ကလည်းအမှားထွက်လာလိမ့်မယ် result အမှားထွက်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ program ရဲ့ဥစ္စာကလည်းအမှားဖြစ်လိမ့်မယ်အဲ့ဒီဥစ္စာအတွက် one နေမပြပါဘူး error မပြပါဘူးအဲ့တော့ကိုဘာလုံးအောင်မလဲဆိုတော့ကိုကကိုသိဖို့လိုပါတယ်ဟုတ်ပြီလားကိုကဘာကိုစမ်းသပ်မှုလုပ်နေတာလဲအဲ့စမ်းသပ်မှုကိုကိုကဦးစားပေးပြီးတော့ကြည့်ပြီးတော့မှအထဲမှာရေးဖို့လိုပါတယ်ဟုတ်ပြီလားဘာကြောင့်လဲဆိုရင်အဓိကမဟုတ်လို့ပါနောက်တစ်ခုကြောက်လို့ရှိရင်လက်သေးခွင့်သုံးအောင်မယ်အဲ့လက်သေးခွင့်ပို့ရလို့ရှိရင်တွန့်ဝင်သုံးအောင်မယ်တွန့်ဝင်ဆိုလို့ရှိရင်ကျွန်တော် function ဝင်လို့ပြောတာပါတွန့်ဝင်ထဲမှာဘာရှိမလဲဆိုရင်အကယ်၍ကျွန်တော်တို့ဒီထဲမှာရေးရတဲ့ရေးရတဲ့ task ကလက်သေးအခွင့်ထဲမှာရေးရတဲ့ task ကမှန်ဆိုလို့ရှိရင်ဒီအထက်မှာတွန့်ဝင်ထဲမှာရှိရဥစ္စာ run လိုက်မယ်ဥပမာဆိုရင်ကျွန်တော်ဒီထက်မှာ code ဆိုပြီးပဲကျွန်တော်ရေးလိုက်မယ်ဟုတ်ပြီလားအကယ်၍ကျွန်တော်ရေးရတဲ့ task ဆိုတဲ့ဥစ္စာမှန်ခဲ့ရဆိုရင်ဒီတွန့်ဝင်ထဲမှာရှိတဲ့ code က run လိုက်မယ်အဲ့လိုပုံစံမျိုးပါဟုတ်ပြီပြောနေအရင်ရှိနေဟုတ်မှာအခုကျွန်တော်တခုရေးကြည့်မယ်ဘာရေးမလဲဆိုရင်ပုံမှန်တိုင်းမဲ့ in ဆိုပြီး nan1 ဆိုပြီးတခုပေးကြည့်မယ် in nan1 ဆိုပြီးကျွန်တော်ပေးလိုက်မယ် nan1 ကိုဘာပေးမလဲဆိုရင်7ဆိုပြီးပေးလိုက်မယ်7ဘာကြောင့်ပေးလဲဆိုရင် lucky 7ကိုဟုတ်မှာကျွန်တော် if function ကိုလေ့လာနေရ lucky ဖြစ်ဖို့လိုတယ်ဟုတ်ပြီ7ဆိုပြီးပေးပွားရှိရင်အဲထဲမှာကျွန်တော် test လုပ်မယ်ဘာလုပ်မလဲဆိုလို့ရှိရင်အဲ့ဒါမစခင်မှာကျွန်တော် relation operator ဆိုတဲ့ဥစ္စာလေးကိုရှင်းပြပြမယ်အဲ့ဒါတွေကဘာတွေလဲဆိုလို့ရှိရင်ကိုကျွန်တော် comment ထဲမှာထည့်ပြီးပြောပြပါပါဆိုလို့ရှိရင်3 5ကြောင်းလောက်ကျွန်တော်ရေးရမှာမို့လို့ဟုတ်ပြီပထမဆုံးဥစ္စာ not equal မတူညီဘူးစိတ်ဘောကျွန်တော် task ခုလုပ်နေမယ်အဲ့ task ကတူညီလားမတူညီဘူးလားဆိုလို့ရှိရင်စမ်းသပ်မယ်ဆိုလို့ရှိရင်မတူညီတဲ့ဥစ္စာဆိုလို့ရှိရင် not equal ဆိုတာအဓိပ္ပာယ်မျိုးပေါ့မတူညီဆိုတဲ့အဓိပ္ပာယ်ဒီ not equal ကိုကျွန်တော်ဘာ sign operator နဲ့သုံးမယ်ဆိုလို့ရှိရင် not အဲ့ဒါဘာလဲဆိုရင် shift 1နှိပ်လိုက်လို့ရှိရင် x ဥစ္စာလေးပေါ်လာလိမ့်မယ် power 1 equal ဆိုရေးလိုက်ရင်အဓိပ္ပာယ်က not equal ဆိုပြီးအဓိပ္ပာယ်ဖြစ်သွားလိမ့်မယ်ဟုတ်ပြီလား equal အတွက်ဆိုလို့ရှိရင်equal ဆိုလို့ရှိရင် equal equal ဆိုပြီးနှစ်ခါရေးရတယ်ဘာကြောင့်လဲဆိုရင်အဲ့လိုရေးရလိမ့်မယ်ဟုတ်ပြီနောက်တစ်ခုကဘာလဲဆိုရင် greater than greater than ဆိုတာကျွန်တော်သိပြီလားဟုတ်မှာကြီးတယ်ဆိုတဲ့အဓိပ္ပာယ်မျိုး greater than ဥပမာဆိုရင်ကဏ္ဍနှစ်ခု
တင်းနေနေနဲ့ဆိုလို့ရှိရင် 2 greater than 1ဆိုရင်ကျွန်တော်အရင်ကငယ်လေးရလေးလာပြီလားဟုတ်တယ်မလားအဲ့တော့ကျွန်တော်လုပ်ရမယ့်ဥစ္စာ greater than ဆိုလို့ရှိရင် greater than sign ကိုသုံးမယ်ဟုတ်ပြီ greater than equal greater than and equal ဆိုတော့ကျွန်တော်ငယ်လေးရလေးသိပြီလား1 greater than 1ဆိုပြီးပြောလို့ရှိရင် greater than equal 1ဆိုပြီးပြောလို့ရှိရင်ဒီဥစ္စာကျွန်တော်ပြောတဲ့ဥစ္စာမှန်တယ်ဘာကြောင့်လဲဆိုရင် 1 ဟာ1ထက်မကြီးဘူးဒါပေမဲ့ equal ဖြစ်နေတဲ့အတွက်ကြောင့်လို့မှန်တယ်အဲ့တော့အဲ့ address ဆိုလို့ရှိရင် greater than and equal ဆိုလို့ရှိရင်ဘယ်လို sign နဲ့သုံးရလဲဆိုရင် greater than equal ဆိုတာ sign သုံးရတယ်ဒီဥစ္စာ greater than သုံးမယ်ပြီးသွားရင် equal sign လာ less than ဆိုလို့ရှိရင် less than sign သုံးမယ်ဆက်ပြီးရှင်းပြနေတဲ့ဆံလို့တော့ဘာကြောင့်ဆိုရင်ဒီဥစ္စာလွယ်လွယ်လေးဖြစ်သွားတယ် less than and equal ဆိုလို့ရှိရင်ကျွန်တော် less than equal ဆိုတာ sign နဲ့သုံးနိုင်ုံပဲဟုတ်ပြီကျွန်တော်သိရမယ့်ဥစ္စာဒီလောက်ပဲအဲ့လောက်ပဲဆိုရင်ဂဏန်းပိုင်းနဲ့သုံးဆိုလို့ရှိရင်ဒီလောက်ပဲဟုတ်ပြီလားအဲ့လောက်ဆိုရင်ကျွန်တော်အခုတစ်ခု test လုပ်မယ်ဘာလုပ်မလဲဆိုလို့ရှိရင် num 1 greater than 5ဟုတ်ပြီကျွန်တော် test လုပ်ခိုင်းတော့မယ် if function မှာ num 1က5ထက်ကြီးလားမကြီးလားဆိုတော့မေးမယ်အဲ့ခါကျရင်အဲကျွန်တော် C အောက်မှာတကယ်လို့မှန်ခဲ့ရဆိုရင်ဘာကြီးပြောလဲဆိုလို့ရှိရင်ဟုတ် num1 is greater than 5ဆိုပြီးကျွန်တော်ပြောမယ် screen မှာထုတ်ပြမယ်ထုတ်ပြမယ်ဆိုလို့ရှိရင်အခုကျွန်တော် run ကြည့်ကြည့်မယ်ပြီးကြရင်ထပ်ပြရှင်းပြရမယ် run လိုက်မယ်ဆိုလို့ရှိရင် num1 is greater than 5 wow ကျွန်တော်စမ်းလိုက်တာမှန်သွားပြီဆိုတဲ့အသေးပဲမျိုးပဲလောက programmer ကြီးဖြစ်သွားပြီဟုတ်ပြီအခု if function ကိုကျွန်တော်ပြန်သွားမယ်ဒီထဲမှာကျွန်တော် num 1 is greater than 5တကယ်တမ်းကြည့်မယ်ဆိုလို့ရှိရင်ကွန်ပျူတာအဲ့လောက်ကြည့်ရမို့ num 1ကိုကြည့်ရမို့ num 1ရဲ့တမ်းကိုလှမ်းကြည့်ရ9ကိုလှမ်းကြည့်ရ9က5ထက်ကြီးတာမရှိဘူးလားဟာဟာကလေးလောက်ပဲဟာ9က5ထက်ကြီးရပဲအဲ့တော့တွန်းနေပေါ့တမန်တာပဲမှန်တယ်ဆိုရင်ဒီထဲရဲ့ဥစ္စာငါတို့ run ရမယ်ဆိုပြီးတော့ဒီပေါ့ဟာ c out ထုတ်ပြရမယ်ဆိုပြီးပြောတယ်အဲ့တော့ငါ c out ထုတ်ပြရမယ်ဆိုတော့ကွန်ပျူတာနေပေါ့ထုတ်ပြရတာပဲဟုတ်ပြီအခုကျွန်တော်တကယ်လို့လား num 1 is less than 5ဆိုပြီးရေးကြည့်ကြည့်မယ်အဲ့ဆိုရင်ဘာပေါ်လာမလဲဘာမပေါ်လာတော့ကွန်ပျူတာသိရမင်းငါ့ကိုလာပြီးတော့နှစ်ပေါက်လာလုံးလို့မရအောင်ဆိုတော့ပြောပြလူလဲလာလုံးလို့မရအောင်ဆိုပြီးပေါ့ဒီပေ9က5ထက်ပိုကြီးမလားဆိုရင်ပြန်ပြီးတော့ဖြေလိုက်အောင်ဟုတ်မလားအဲ့လိုမျိုးအဲ့တော့9က5ထက်မကြီးမကြီးနေတယ်မငယ်ဘူးဆိုတော့ကြောင့်မလို့ဒီထဲမှာရရဥစ္စာမပေါ်ဘူးနောက်တစ်ခုကကျွန်တော်စမ်းကြည့်မယ် not equal 9က5နဲ့တူလားမတူလားညီလားမညီလားဆိုပြီးစမ်းသပ်မယ်အဲ့တော့ run ကြည့်လိုက်မယ်ဆိုရင်ဘာပေါ်လာလဲဘာကြောင့်လဲဆိုလို့ရှိရင်ခုနှစ်က9နဲ့မညီဘူးဟုတ်တယ်မလားမတူခုနှစ်ကခုနှစ်9ဟာယူဘာလဲပြောနေရလို့ဆိုပြန်ဖြေတယ်အဲ့တော့တန်းနေပေါ့အာဒီဥစ္စာ greater than ဖြေအောင်မလို့တော့ not equal to ဆိုပြီးပေါ့ဟုတ်ပြီလားအဲ့လိုပုံစံမျိုးဖြေရမယ်အခုပြန်ရမ်းမယ်ဆိုလို့ရှိရင် num 1 is not equal to 5ဆိုပြီးပေါ်လာလိမ့်မယ်ဟုတ်ပြီကြည့်ပြီကျွန်တော်ဒီဥစ္စာ equal equal ဆိုလို့ရှိရင် run ကြည့်ကြည့်မယ် run ကြည့်လိုက်လို့ရှိရင်ဘာမှမပေါ်လာတော့ခုနှစ်က9ဘယ်လိုလုပ်သူမှာလဲယူနေလားပဲဟုတ်ပြီနောက်တစ်ခုကျွန်တော်စမ်းကြည့်ရမယ့်ဥစ္စာဘာရှုံးမလဲ less than sign y အခုကျွန်တော် less than equals လုပ်မယ် less than equal ခုနှစ်က9ထက်ကြီးလားဒါမှမဟုတ်ခုနှစ်နဲ့9နဲ့ညီလားဆိုပြီးစမ်းသပ်မှုလုပ်မယ်အဲ့ခါကျရင်ကျွန်တော်သိရမယ့်ဥစ္စာခုနှစ်က9ထက်မငယ်ဘူးဟုတ်ပြီလားဒီမှာကျွန်တော် less than sign သုံးတာခုနကကျွန်တော်မှားပြလိုက်မှလည်းမသိဟုတ်ပြီမငယ်ဘူးပြီးသွားလို့ရှိရင် equal ဖြစ်လာဆိုရင်မဖြစ်ဘူးအဲ့ခါကျရင်ဒီဥစ္စာကိုကျွန်တော် run မှာမဟုတ်တော့ဘူးအဘိအဲ greater than or each u ရဲ့ equal ဆိုကျွန်တော်ရေးလိုက်မယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်လုပ်မဲ့ဥစ္စာ test နဲ့အာ equal ဖြစ်လာဒါမှမဟုတ် greater than ဖြစ်လို့ဆိုတော့စမ်းမှာမလို့အခုကျွန်တော်ဒီဥစ္စာ run ကြည့်မယ်ဘာမှမပေါ်လာမှမဟုတ်ဘူး။ဘာကြောင့်လဲဆိုရင်ခုနှစ်ခါ၅ထက်ကြီးရဲ့မငယ်ဘူး equal လည်းမဖြစ်ဘူးသူလည်းမတူညီဘူး။အခုတကယ်လို့ဒါကျွန်တော် greater than equal ဆိုပြီးရေးလိုက်မယ်ဆိုလို့ရှိရင်ပေါ်လာမှာပေါ့ဟုတ်တယ်မလား greater than or equal to 5ဆိုပြီးပေါ်လာလိမ့်မယ်။ဘာကြောင့်လဲဆိုရင်ခုနှစ်က9ထက်ကြီးနေတယ်။တကယ်လို့ကျွန်တော်ဒီနေရာမှာခုနှစ်တာရေးမယ်ဆိုလို့ရှိရင်လည်းဒီစာပေါ်လာအောင်မယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ရေးလိုက်တဲ့ခုနှစ်ကမကြီးဘူး။ခုနှစ်ကခုနှစ်ထက်မကြီးဘူး။ဒါပေမဲ့ညီနေတဲ့တော့ကြောင့်လို့ဒီဥစ္စာပေါ်လာလိမ့်မယ်။ number is greater than or equal to 7ဆိုပြီးပေါ်လာတယ်။ဘာကြောင့်လဲဆိုရင်သူကအထက်မှာရေးရမယ့်ဥစ္စာမှန်လားဆိုမှားလားပဲစစ်တယ်။မှန်လားမှားလားပုံမှာမူတည်ပြီးသူကနေပေါ့ကျွန်တော်တို့ပေးရတဲ့ဥစ္စာတစ်ခုပဲထုတ်ပြနိုင်တယ်လို့မလို့ဒီစာကြောင်းမှာပေါ်လာတယ်။ဟုတ်ပြီလားဒီဥစ္စာကဘာလဲဆိုရင် if function သုံးပါလို့ရှိရင်ကျွန်တော်တို့စမ်းသပ်မှုလုပ်တာပါဘယ်ဥစ္စာမှန်လားမှားလားဆိုတော့ကျွန်တော်ကြည့်တာပါဟုတ်ပြီအားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်နောက်ထပ်ဗီဒီယိုမှာထပ်ပြီးတော့နောက်ထပ်အကြောင်းအရာတစ်ခုနဲ့ကျွန်တော်ထပ်ပြီးရှင်းပြပေးပါမယ်ကျေးဇူးအများကြီးတင်ပါတယ် see you